LittleSupu gaming ya ne channel chu chu lai par de aku ga raw Pubg mobile ye M11 RP 1 to 50 draw official thwat tha de skin leaks de o di video le ma du du ji ja mai aku da jamo lo di channel le o khu ma ti ye tu le so yin naw video a tit tit de tin lai ti nai mo draw channel le o subscribe lo tha bo raw ma min nai au naw aku da so yin naw chain le ma so le video le o du du ji lai ya okay aku myin twei ni ya de a few yang outfit ne scar and skin ga raw di RP 1 yang yai shi mai outfit ne gun skin bo naw da raw Riot Pass ဝယ်ထားတဲ့သူတွေပဲဒီ outfit နဲ့ဒီ gun skin ကိုရရှိမှာဖြစ်ပါတယ်။ Riot Pass 1 မှာရမယ့် skin တွေကတော့တိတ်တော့မစိုးဘူးလို့ထင်ပါတယ်။ Scar skin တွေများနေပေမဲ့လည်းဒီ skin ကတော့ဘယ်လိုပြောမလဲ။ Admin ကတော့မိုက်တယ်လို့ထင်ပါတယ်ဒီ skin ကိုလေ။ပြန်တော့ RP 3ရောင်းရင်တော့ထုံးစံအတိုင်းပဲ UC လိုချင်တဲ့သူတွေက UC ပြန်ပြီးတော့ယူလို့ရမယ်။G Quad လိုချင်တဲ့သူတွေက G Quad ယူလို့ရတယ်ပေါ့နော်။နှစ်ခုတည်းကတစ်ခုယူလို့ရမှာပါ။RP 2ရောင်းရင်တော့ဒီမှာဆိုရင် RP 8 ကြီးခွင့်နဲ့ကပ်ကိုရရှိမှာပဲဖြစ်ပါတယ်။ဒါကတော့ RP 1 2 3မှာရရှိမဲ့ skin တွေပေါ့နော်။ပြီးရင်တော့ RP 5ရောင်းရင်တော့အခုမြင်တွေ့နေရတဲ့အုတ်ထုတ်အပြာရောင်လေးနဲ့ပြီးရင်တော့ mask ကိုရရှိမှာပေါ့နော်။ mask ကတော့ blue ပုံစံ။ blue မျက်နှာ mask ကြီးပေါ့နော်။အမင်ကတော့တိတ်ပြောင်းကြိုက်ပါဦး။အမင်ကြိုက်တာတော့လှတာပါတာလေးနဲ့ချစ်စရာကောင်းတာလေးကြိုက်တာပေါ့နော်။ခင်ဗျားတို့ရောဒီ mask နဲ့အုတ်ထုတ်ကိုဘယ်လိုမြင်လဲအောက်မှာ comment မှာပြတော်ပါအောင်နော်။ဒါကတော့ RP5 ရောင်းရရှိမဲ့ Riot Pass ဝယ်တဲ့သူတွေရရှိမဲ့အုတ်ထုံးနဲ့ mask ပေါ့နော်။ Riot Pass ဝယ်မထားတဲ့သူတွေကတော့ဒီ RP ကြော်တဲ့ကပ်ကိုရရှိမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပြီးရင်တော့ဒီမှာဆိုရင် RP10 ရောင်းရင်ရရှိမဲ့ helmet skin ပေါ့နော်။ဒီက helmet skin လေးကလည်းခေါင်းမှာနေရွယ်လေးနဲ့ကြောင်ပုံစံလေးပေါ့နော်။ဒါပေမဲ့ကြောင်လားပါလားတော့အမြင်လဲသေချာတော့မသိပါဘူး။ဒါပေမဲ့မျက်နှာဖုံးကတော့ blue ပုံစံမျက်နှာဖုံးကြီးပေါ့နော်။ဒါပေမဲ့ဒီ outfit ရောပြီးရင် gun skin ရော helmet skin ရောအကုန်လုံးတစ်ဆက်လုံးကိုကြည့်လိုက်မယ်ဆိုတော့အရန်ကိုမိုက်တယ်လို့တော့ထင်ရပါတယ်။စိုက်ရုပ်ပုံစံလေးလို့ထင်ရတယ်ပေါ့နော်။အရန်ကိုမိုက်ပါတယ်။ဒါပေမဲ့ဒီမှာဆိုတော့နာမည်ကတော့ ultimate trendsetter ဆိုပြီးတော့ရေးထားတာကိုတွေ့မြင်ရမှာဖြစ်ပါတယ်။ခင်ဗျားတို့ရောဒီ outfit ကိုကြိုက်ကြလား။ဟာမတ်စကင်ပြီးရင်တော့ဒီမှာဆိုရင် RP 15ရောက်ရင်တော့အကရမှာပေါ့နော်ဒီအကကတော့ Royal Pass ဝယ်ထားတဲ့သူတွေရော Royal Pass ဝယ်မထားတဲ့သူတွေရော RP 15ရောက်တာနဲ့ဒီ dance လေးကို free ရရှိမဲ့ dance emote ပေါ့နော်ဒီ dance ကိုရရှိမှာဖြစ်ပါတယ် Royal Pass ဝယ်ထားတဲ့သူတွေကတော့ဒီမှာတွေ့မြင်ရတဲ့ avatar နဲ့ပြီးရင်တော့ onishment ပေါ့နော်အဖြူရောင်အုတ်ထုတ်ပုံစံ onishment လေးကိုရရှိမှာဖြစ်ပါတယ်ဒါကတော့ Royal Pass ဝယ်ထားတဲ့သူတွေပဲရရှိမှာပေါ့နော်ဒါပေမဲ့ Riot Pass ဝယ်ထားတဲ့သူတွေရောဝယ်မထားတဲ့သူတွေရောကအပေါ်အားပြထားတဲ့ dance emote လေးကိုရရှိမှာပါ။အဲ့ဒါတော့ RP 15ရောင်းရင်ရရှိမဲ့ dance emote ပဲဖြစ်ပါတယ်။ dance emote လေးကလည်းမစိုးဘူးလို့တော့ပြောလို့ရတယ်ပေါ့နော်။ပြီးရင်တော့ RP 16ရောင်းရင်တော့ UC Fusion နဲ့ဆိုလည်းရတယ်။ UC Fusion နဲ့သူက G Quad လို့လည်းရတယ်ပေါ့နော်။ပြီးရင်တော့ RP 20ရောင်းရင်ရရှိမဲ့ parachute ပေါ့နော်။ဒီခါဆိုတော့ parachute က2မျိုးလာမှာပါ။ဒီကတော့ free ရရှိမဲ့ parachute ပေါ့နော်။ဒီ parachute လေးကတော့မစိုးလို့တော့ထင်ပါတယ်။ဒီ free ရတာကတော့ Royal Pass ဝယ်တဲ့သူတွေရော Royal Pass ဝယ်မထားတဲ့သူတွေရော RP point 20ရောက်တာနဲ့ဒီ parachute skin ကိုရရှိမှာပဲဖြစ်ပါတယ်။ဒါပေမဲ့ Royal Pass ဝယ်ထားတဲ့သူတွေကတော့ဒီ parachute ရောအောက်မှာပြထားတဲ့ Molo Top skin အပြာရောင်လေးရောပေါ့နော်။ဒီမှာဆိုတော့ဒီအရင် leaks တွေထွက်ခဲ့တော့က Molo Top ကပန်းရောင်ပုံစံလေးပေါ့နော်။ဒါပေမဲ့ဒီ official ထွက်လာတဲ့ခါကျတော့အပြာရောင် Molo Top လေးပါ။ပြီးတော့နောက်တစ်ခါတော့အပိ23ရာရင်ရရှိမဲ့ mask ပေါ့နော်ကာပါပေါ့ဒါပေမဲ့ဒီကာပါတော့တိတ်တော့မကြိုက်ပါဘူးပြီးရင်တော့အပိ25ရာရင်ရရှိမဲ့ free outfit ပေါ့နော်ဒီ outfit ကတော့အဝိုင်းအောင်ပုံစံလေးပါတိတ်တော့မလှဘူးပေါ့နော်ဒါပေမဲ့လည်း free ရရှိရဆိုတော့ဘလုံးလေးနေယူရမှာပဲပေါ့နော်ပြီးရင်တော့အပိ30ရာရင်တော့နောက် RP M12 drop UC 60 discount code ကိုဒါကတော့လူတိုင်းရမှာပေါ့နော်အပိဝယ်တဲ့သူတွေရောအပိမဝယ်တဲ့သူတွေရောအပိဝယ်တဲ့သူတွေကတော့ aeroplane skin ကိုရရှိမှာပဲဖြစ်ပါတယ်အခုတလောကတော့ Pubg Mobile ကဒီ RP တိုင်းလိုလို Aeroplane skin တွေပေးနေရပါတော့။လေရင်နေတော့တော်တော်များနေနော်။အပြင်မှာတကယ်လေရင်မြန်တွေပိုင်နေဆိုရင်တော့တော်တော်လေးကိုချမ်းသာနေပါပဲ။ဒီ Pubg Mobile နဲ့တော့လေရင်တွေ10ဇင်းကျော်လောက်တောင်ရှိနေပြီပေါ့နော်။တခြား vehicle skin တွေမပေးတာလည်းတော်တော်ကြားနေပါတော့။ဒီ cycle skin လေးတောင်မပေးဘဲနဲ့ဒီလေရင်မြန် skin တွေကြီးပဲပေးနေပါတော့။ Pubg ကတော့ကစီကုတ်တယ်လို့ပဲပြောရမလား။ဒါမှမဟုတ်ရင်ရရောတယ်လို့ပဲပြောရမလား။ပြန်တော့ emote ပေါ့နော် emote ကတော့ Riot Pass ဝယ်ထားတဲ့သူတွေရော Riot Pass ဝယ်မထားတဲ့သူတွေရောမရပါဘူး Riot Pass ဝယ်တဲ့သူတွေပဲဒီ emote ကိုရရှိမှာပါဒါကတော့ RP 30ရောင်းရရှိမယ် Riot Pass ဝယ်ထားတဲ့သူတွေအတွက်ရရှိမယ် emote ပေါ့နော် admin ကတော့စိုးလို့တော့ထင်ပါတယ်ဟုတ်တယ်ပေါ့နော်
ဟိုနောက်တစ်ခုကတော့ RP 35ရောင်းရရှိမဲ့ UC gun skin ပဲဖြစ်ပါတယ်ဒီတစ်ခါ UC gun skin လေးကတော့တော်တော်ကိုချစ်စရာကောင်းတယ်ပေါ့နော်အာဒီ UC gun skin ကတော့ free ပါ Royal Pass ဝယ်ထားတဲ့သူတွေရော Royal Pass ဝယ်မထားတဲ့သူတွေရော RP 35ကိုရောက်ရှိရတယ်ဒီ UC gun skin ကိုရရှိမှာပဲဖြစ်ပါတယ်အာပြီးရင်တော့ RP ဝယ်တဲ့သူတွေကတော့ဒီဘတ်လေးတွေပေါ့နော်ဒီလှည့်လို့ရတဲ့ coin လေးတွေကိုရရှိမှာပဲဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ်တစ်ခုကတော့ RP 40ရောင်းရရရှိမဲ့ M16 gun skin ပေါ့နော် M16 gun skin ကတော့ Royal Pass ဝယ်ထားတဲ့သူတွေပဲ RP 40ရောင်းရရရှိမှာပဲဖြစ်ပါတယ်။အာဒီတစ်ခါ M16 gun skin ကတော့မစိုးလို့တော့ပြောလို့ရပါတော့။ဒါပေမဲ့လည်းဒီ RP ထဲမှာဆိုရင်တစ်ခါလာလဲ M16 ကUCဓာကြီးပဲပေါ့နော်။အခုတစ်ခါလဲ M16 ကUCဓာကြီးပဲ။အဲ UMP မပါတာတော့ကံကောင်းတယ်လို့ပြောရမှာနော်။တစ်ခါလာလဲဒီ gun တွေကြီးပါပဲ M16 gun ဆိုရင်လည်းတော်တော်ကိုများနေပြီလို့ထင်ပါတယ်။ပြန်တော့ RP 50ရောင်းရရှိမယ့် outfit ပေါ့နော်အရင် leaks တွေတုန်းက RP 50ရောင်းရင် main clay outfit ရရှိမယ်ဆိုပြီးတော့ leaks တွေထွက်ထားတာပေါ့နော်ဒါပေမဲ့ RP 50 outfit ကတော့အခုမြင်တွေ့နေရတဲ့ခမောက်ပုံစံဟာနဲ့ပေါ့နော်ခေါင်းဝင်ကြီးပေါ့စတာပါခေါင်းဝင်မဟုတ်ပါဘူးနော်အဲဝိယုံပေါ့နော်ဝိယုံမှာ RP 50အနီရောင်းဝိယုံကြီးပေါ့နော်အဲ purity defender set ဆိုပြီးတော့သူနာမည်ကိုရေးပြထားပါတယ်အမင်ကတော့မစိုးလို့တော့ထင်ပါတယ်ခင်ဗျားတို့ရောဒီ RP 50 outfit ကိုကြိုက်ကြလားအောက်မှာ comment မှတ်ပေးတော့ပါအောင်နော်ပြီးရင်တော့ဒီ LittleSupu channel ကို subscribe လုပ်ရတဲ့ဆိုရင်လည်း subscribe လုပ်တော့ဘုံမမေ့နဲ့အောင်နော်ဟုတ်ကဲ့ပြီးရင်တော့ဒီ Royal Pass Adventure ထဲမှာပါမဲ့ outfit တွေပေါ့နော်ဒီ Royal Pass Adventure ကတော့ခုနက RP ထဲမှာရရှိခဲ့တဲ့ coin လေးတွေနဲ့ပြီးတော့လဲရတဲ့ outfit လေးပေါ့နော်အာတရားတော့ခုနက RP 50တော့ငါရမဲ့အုတ်တော့ပေါ့နော်ဒါကိုအနီးကပ်ပုံစံတွေ့မြင်ရမှာဖြစ်ပါတယ်ပြီးရင်တော့ mask ပေါ့နော်ဒီ mask ကတော့ဒီခုနက RP adventure ထဲမှာပါမယ်လို့တော့ထင်ရပါတယ်။အဲပြီးရင်တော့ဒီမှာဆိုရင်အောက်မှာUMP gun skin ရယ်ပြီးရင်ဒီမှာဆိုတော့ outfit ပေါ့နော်။ဒီကောင်မလေးဝတ်တဲ့ outfit ပေါ့နော်။ main clay ပုံစံ outfit ကိုတော့ဒီ Royal Pass adventure ထဲမှာပါမယ်ဆိုပြီးတော့အခုကတော့ leak video ပေါ့နော်။ leak video ဆိုတော့အသေးချာလည်းတက်အပ်တော့ပြောလို့မရသေးဘူးပေါ့နော်။တကယ် update ထွက်လာပြီဆိုရင်အနေငယ်ပြောင်းလဲမှုတွေတော့ရှိနိုင်ပါတယ်။ဒါပေမဲ့လည်းဒါ RP adventure ထဲမှာပါဖို့တော့အများရယ်ပေါ့နော်။ပြီးရင်တော့ဒါအုတ်ထုတ်လေးပေါ့နော် helmet skin ပါ။ helmet skin ကတော့ RP ထဲမှာပါမယ် helmet skin ပါ။ပြီးရင်တော့ UMP gun skin ပေါ့နော်။ဒီ UMP gun skin ကတော့တော်တော်လေးကိုလမ်းနေလို့တော့ထင်ပါတယ်။ဒါပေမဲ့ဒီလိုမျိုးလမ်းနေ gun skin ကြတော့ဒီ RP ထဲမှာမပေးဘူးပေါ့နော်။ဒါကို RP adventure ထဲမှာဒီ coin တွေနဲ့အရင်လှည့်ပြီးတော့မှပြောပြောမယ်ဒီ4000ပုံလေးတွေစုပြီးတော့မှဒီဟာကိုလဲလို့ရမှာပေါ့နော်။အဲ့ထဲမှာပါမှာပါ RP adventure ထဲမှာပါမဲ့ UMP 45 gun skin ပဲဖြစ်ပါတယ်။ပြီးရင်တော့ aeroplane ပေါ့နော်။ဒီ aeroplane skin ကိုအနီးကပ်ပုံစံတွေ့မြင်ရမှာဖြစ်ပါတယ်။အမင်ကတော့ဒီ aeroplane ကိုတိတ်ပြီးမကြိုက်ပါအောင်။ဒါမဲ့လည်းတယောက်နဲ့တယောက်ကအကြိုက်ရှင်းမတူဘူးဆိုတော့ပေါ့နော်။ကြိုက်တဲ့သူတွေလည်းကြိုက်ကြမှာပါ။ဟုတ်ကဲ့နောက်ထပ်တစ်ခွက်တော့ season ဝတ်စုံလေးပေါ့နော်။နောက်လာမဲ့ season တီးရဲမှာရရှိမဲ့outfit ရဲ့ gun skin ရဲ့ gun skin ကတော့ MG3 light machine gun ပေါ့နော်နောက်လာမယ်အဲ season gun skin ကတော့ light machine gun ပါဒါပေမဲ့ battery ရောင်းရင်ရရှိမယ်အလိုမျိုးတော့ပေါ်ပြမထားသေးဘူးပေါ့နော်ပြီးတော့ဒီမှာဆိုရင်တော့ C2S ရဲ့ parachute skin ပဲဖြစ်ပါတယ်အာ parachute skin ကတော့ထုံးစံအတိုင်းပဲဒီ C2S ရဲ့ logo နဲ့ပေါ့နော်အပြာရောင်လေးပါတိတ်တော့မစိုးဘူးလို့တော့ပြောလို့ရပါတယ်ပြီးတော့ဒီမှာဆိုရင်တော့ ace dominator ရောင်းရင်ရရှိမယ် avatar နဲ့ conqueror ရောင်းရင်ရရှိမယ်avatar frame ပဲဖြစ်ပါတယ်။ခင်ဗျားတို့ရော conqueror ကိုဘယ်နှခေါက်ရောက်ပြီးကြိုက်လဲ။အမင်းကတော့တစ်ခါမှမရောက်ဘူးသေးဘူးပေါ့နော်။ဟုတ်ကဲ့ပြီးရင်တော့ဒီ channel လေးကို subscribe လုပ်ရသေးရင် subscribe လုပ်သွားပြီးလို့ရတယ်။ video လေးကိုချက်နှစ်သက်တယ်ဆိုရင်လည်း like လုပ်ပြီးလို့ရပါတယ်။ဟုတ်ကဲ့ဒါဆိုရင်တော့နောက် video တွေမှာပြန်လည်ဆုံတွေ့ကြမယ်။ bye bye